ပြိခါရစေရကိင်ဒုက္ခတွေတွေအတွက်မူနိုင်ငံထဲမှာရှိတဲ့ပြည်သူလူထုအားလုံးဒီအတွက်ကအရေးကြီးဆုံးပဲစစ်ပွဲကြောင့်မလို့ရေးရော်တွေပျက်စီးရတယ်လူတွေဒုက္ခရောက်တယ်အဲ့ဒီအပေါ်မှာအပြိခါရစေဒီလိုတိုက်ပွဲနေတိုင်းဖြစ်နေကြလို့ရှိရင်ကိုလူလူကိုပြောပြီးတော့ကိုလူလူတွေမကြည့်ကြလို့ရှိရင်အဲ့ဒါတော့စဉ်းစားရပဲဒါကြောင့်ဒီလက်ရှိအုပ်စိုးနေတဲ့အစိုးရကအဲ့ဒါကိုချင်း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 နဲ့နော်စာနာမှုအပြစ်နဲ့ပြစ်ခါရစေရေးကိုနော်လက်တွေ့ကြကြကောက်ထည့်ဖော်ပါလို့ပြောခြင်းနဲ့နော်ဒါကတော့ထိုင်းမြန်မာနယ်စပ်မှာရှိနေတဲ့ကရင်ဒုက္ခသည်စခန်းတစ်ခုဖြစ်တဲ့မင်္ဂလာဒုက္ခသည်စခန်းပဲဖြစ်ပါတယ်။ထိုင်းနိုင်ငံတဲကအကြီးဆုံးဒုက္ခသည်စခန်းတစ်ခုဖြစ်ပြီးတော့အများစုကတော့ကရင်တိုင်းသားတွေဖြစ်ကြပါတယ်။1984ခုနှစ်လောက်ကလေးကစတင်ခဲ့တဲ့ဒုက္ခသည်စခန်းတစ်ခုလို့ဆိုကြပါတယ်။ထိုင်းမြန်မာနယ်စပ်တစ်လျှောက်မှာဒုက္ခသည်စခန်း6ခုရှိပြီးဒုက္ခသည်စုစုပေါင်း9000ကျော်ရှိနေတယ်လို့နယ်စပ်အကူအညီပေးရင်းညွှန်ပေါင်းအဖွဲ့ TBC ကထုတ်ပြန်ထားပါတယ်။အခုဆိုရင်ဒုက္ခသည်စခန်းတွေမှာလူရှင်တွေရော့နေလာတာကြောင့်ဒုက္ခသည်တွေရဲ့ပညာရေးကျန်းမာရေးအပြင်အဓိကအားဖြင့်စာနယ်ဇင်းကအခက်အခဲတွေရှိနေတယ်လို့အကူအညီပေးရေးအဖွဲ့တွေကပြောပါတယ်။အဲဒီ2012ခုနှစ်နောက်ပိုင်းကျတော့အကူအညီကညော့လာတယ်။2012ခုနှစ်ကဘာကြောင့်အကူအညီညော့သလဲဆိုတော့အစိုးရနဲ့ KNU နဲ့အပြစ်ခရစေးရေးပဏာမစလုပ်တယ်။အဲဒီပဏာမအပြစ်ခရစေးရေးမှာတချို့တော့သူရဲ့အမြင်ကတော့ငြင်းငြိုင်းရောင်ကြီးစားလာပြီငြင်းငြိုင်းရကနေပြီဆိုတဲ့သဘောနဲ့တော့သူတို့လျှော့လာတယ်လျှော့လာတော့ဒီလူတွေကငြင်းငြိုင်းရကြလို့ရှိရင်ကုတ်ပြည်တွင်ပြန်လာတဲ့အစီအစဉ်ရတော့အဲ့ဒါရကျုံတင်ပြင်ဆင်မှုအနေနဲ့ကကုလသမဂ္ဂကနေပြီးတော့ EU အဖွဲ့အစည်းနဲ့အခြားအဖွဲ့အစည်းတွေကပြည်တွင်းမှာပြန်တော့အခြေချသွားတယ်အဲ့ဒီအခြေချသွားတဲ့ပုံကစခန်းကပတ်မုံကရော့ရော့ကျသွားတယ်။အဲ့ဒီရော့ကျသွားတဲ့အပေါ်မှာစခန်းမှာရှိတဲ့ပြည်သူလူတွေကပထမဆုံးဆင့်နေက2012ခုနှစ်23 24 25ခုနှစ်အထိကနေလာသေးတယ်။နောက်ပိုင်းကျတော့ထပ်ပြီးလျှော့လာတာ။လျှော့လာတဲ့နောက်ပိုင်းမှာရိတ်ခါကပြောရမယ်ဆိုအခုအချိန်ထိဆိုရင်အကူအညီထောက်ပံ့မှုတွေကတော်တော်လေးကြည့်ရတဲ့အပေါ်မှာစကားထဲမှာရှိတဲ့ပြည်သူလူထုတွေကြီးရလူထုတွေကတော်တော်လေးဟိုသာအခက်အခဲဖြစ်တာပေါ့2015ခုနှစ်မတိုင်ခင်ကတော့ပုံမှန်အထောက်ပံ့တွေရရှိခဲ့ကြပါတယ်အစိုးရနဲ့ကရင်အမျိုးသားအစည်းအရုံး KNU တို့အကြားအပြည့်ရဲ့လက်မှတ်ရေးထိုးပြီးတဲ့နောက်မှာတော့ထောက်ပံ့မှုတွေရော့ကျသွားခဲ့တာလို့ကရင်ဒုက္ခသည်ကော်မတီ KRC ကပြောပါတယ်ဒီလိုမျိုးရော့ကျသွားရတဲ့အဓိကအကြောင်းရင်းကတော့အပြစ်ရဲ့ထိုးပရနောက်ဒုက္ခသည်တွေကိုနေရပြန်ပို့ဖို့ညှိနှိုင်းလာမှုတွေကြောင့်လို့ပြောပြကြပါတယ်အထောက်ပံ့အကူအညီတွေရော့ကျသွားတဲ့အတွက်မျက်မြင်ကိုတွေ့မှအခက်အခဲတွေနဲ့ရင်ဆိုင်နေရပေမဲ့ဒုက္ခသည်တွေအတွက်ကတော့နေရပြန်ရေးဟာလမ်းမမြင်နိုင်တဲ့အနာဂတ်တစ်ခုဖြစ်တယ်လို့ဒုက္ခသည်တွေကဆိုကြပါတယ်တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA မှာအပြစ်ရဲ့လက်မှတ်ရေးထိုးပြတဲ့နောက်ထိုင်းမြန်မာနယ်စပ်မှာရှိတဲ့ဒုက္ခသည်တွေဟာပုံမှန်ခက်ခဲကြက်တဲလာနေတယ်လို့စောင့်ကြည့်ရေးအဖွဲ့တွေကပြောပါတယ်ကျွန်တော်မြင်နေရတော့လက်မှတ်ထိုးပြတဲ့နေမထိုးပြတဲ့နေဘာမှတော့မထူးဘူးပေါ့ဆိုလို့ရှိရင်ဒီဒုက္ခသည်တွေပြန်ဖို့ကအစိုးရဘက်ကစိတ်မဝင်စားဘူးလို့ကျွန်တော်မြင်တယ်ဆိုလို့ရှိရင်အခုချိန်မှာဒုက္ခအခြေအနေရပြောမှဆိုရင်ဒုက္ခသည်တွေပဲအခြေအနေဆိုတော့ပူတော့အကျက်တဲကြီးပေါ့နော်အထူးသဖြင့်ဒီနေဆက်ဖြစ်ကြော်ကူညီတဲ့ကိစ္စတွေပေါ့နော်လောကဖြတ်တောက်ခံမရှိသလောက်ကိုဖြတ်သွားလိုက်တဲ့အခါမှာဒုက္ခတွေအများကြီးရပါတကယ် refugee တွေဟိုဘယ်လိုပြောမလဲသူရဲ့ lifestyle တွေနော်ကျွန်တော်သူတို့နေထိုင်တဲ့ဒေသတွေမှာဒုက္ခတွေအများကြီးရောက်ကြတယ်ပေါ့နော်ဆိုတော့ဒါကအဲ့လိုမျိုးဟိုဘယ်လိုပြောမလဲဒီအစားအသောက်တွေရိတ်ခါတွေဖြတ်တောက်ခံတယ်ကြောင့်မို့သူက indirectly ပေါ့နော်ဘာရင်ဆွေဝိုက်ပြီးတော့မှသူတို့ကိုပြည်တွင်းကိုအတင်းကျပ်ပြန်ပြီးတော့မှစေခိုင်းသလိုဖြစ်နေတယ်ဘောနော်အခုအတင်းကျပ်ကိုမပြောင်းချင်နဲ့ပြန်နေပြီလားစားစရာတောက်စရာမှမရှိတာကိုဆိုတော့လည်းမျိုးပုံစံမျိုးအစဉ်သက်ရောက်နေပေါ့ဒီလိုမျိုးအခက်အခဲတွေကြောင့်ဒုက္ခသည်တွေဟာအခုနောက်ပိုင်းမှာတော့ကိုကိုကိုတက်သေးတာမူးယစ်ဆေးဝါးတုံးဆွဲတာတွေစိတ်ပိုင်းဆိုင်ရာအလွန်ကျွံထိခိုက်တာတွေရှိနေတယ်လို့ဆိုကြပါတယ်ဒါပြင်ဒုက္ခသည်စခန်းထဲကကလေးတွေရဲ့ပညာရေးဟာလည်းထိုင်းနိုင်ငံဘက်ကအတိမတ်မပြုတ်သလိုမြန်မာအစိုးရဘက်ကလည်းအတိမတ်မပြုတ်တဲ့အတွက်မ
လူငယ်တွေကမျိုးလင်းချက်မဲ့တဲ့အနေအထားမျိုးတွေအထိဖြစ်လာနေတယ်လို့ဒုက္ခသည်ရေးဆောင်ရွက်နေသူတွေကပြောပါတယ်။အစိုးရနဲ့ KNU ကြားအပြည့်ရဲ့လက်မှတ်ရေးထိုးထားပေမဲ့တိုက်ပွဲတွေကတော့လက်ရှိအချိန်ထိရှိနေသေးသလိုစစ်ရေးတင်းမာမှုတွေကလည်းရှိနေသေးပဲဖြစ်ပါတယ်။ KNU ရဲ့တပ်မဟာ3နဲ့တပ်မဟာ5နယ်မြေတွေထဲမှာလည်းတပ်မတော်ဘက်ကလမ်းဖောက်လုပ်ခဲ့မှုတွေကြောင့်2019ခုနှစ်အတွင်းထိတွေ့မှုတွေအကြိမ်ကြိမ်ဖြစ်ပွားခဲ့ရပါတယ်။အဲ့ဒီဒေသကဒေသခံပြည်သူတွေကလည်း IDP တွေအနေနဲ့နေရက်စွန့်ခွာထွက်ပြေးတင်းရှောင်ခဲ့ကြရပါတယ်။ယင်းနေ့အပြစ်ခံရစေပြုလုပ်ပြီးတဲ့နောက်ပိုင်းမှာဒီတိုင်းမှာရှိတဲ့ဒုက္ခတွေကမရှိတော့ဘူးလို့တချို့ကမြင်ကြတယ်။ဒါပေမဲ့ယင်းနေ့လက်ရှိကတော့ရှိသေးတယ်။ဘာဖြစ်လို့လဲတော့ခင်ဗျားဆရာမတော်လည်းရှားဘူးမှာပေါ့။ကရင်ပြည်နယ်မြောက်ပိုင်းဖပုံထက်ပိုင်းမှာတိုက်ပွဲတွေဖြစ်နေတယ်။တဲ့ဘွဲတွေဖြစ်တော့ပြည်သူလူထုကယနေ့ထက်ထိတော်တော်မှပဲပုံနေရတယ်။နော် KNU ကဆောက်ရှောက်မှုအပေါ်သူတို့နေရတယ်။နောက်တချို့နေရာတွေမှာဆိုလှုပ်တုံလှုပ်တုံဖြစ်နေတယ်။ဘာဖြစ်လို့ဆိုတော့မြောက်ပိုင်းမှာတော့ပြောရမယ်ဆိုရင်ဖုန်ကြီးအကြောင်းပြောက်တော့အစိုးရကလမ်းတွေဖောက်တယ်။ငင်းကြီးရပြီးရင်လမ်းဖောက်တော့ဘလူးကဘလုံးကဟိုကပြောစရာမလိုအတူတူတိုင်ပြီးလက်တွဲပြီးတော့လှုပ်သွားကြကြလို့ရှိရင်အလုပ်ဖြစ်ပါတယ်။နောက်လူလူလည်းဘာမှဒုက္ခဆင်းရဲမခံဘူး။အခုကလူလူတွေနေရရွာတယ်ဟိုလည်းသူတို့သနာတွေနော်ကြီးစားနေလည်းပြီးတော့တော်တော်မှာပုံနေရတဲ့အဆင့်ရှိနေတယ်။အပြည့်ရဲ့လက်မှတ်ရေးထိုးပြတဲ့နောက်နေရပြန်သွားတဲ့ဒုက္ခတွေတချို့လည်းရှိပါတယ်။2016ခုနှစ်ကစလို့ကိုယ်သဘောဆန္ဒလျောက်နေရကိုပြန်သွားကြပေမဲ့စာဝတ်နေရည်နဲ့ပြန်လဲထူထောင်ရေးအပြင်နေမြေမအေးချမ်းသေးတဲ့အတွက်အဆင်မပြေလို့ဒုက္ခတွေစခန်းတွေကိုပြန်လာသူတွေလည်းရှိတယ်လို့ TBC နဲ့ကရင်ဒုက္ခတွေအရေးလေးလာစောင့်ကြည့်နေတဲ့အဖွဲ့အစည်းတွေကထုတ်ပြန်ထားတာတွေလည်းရှိပါတယ်။တချို့စခန်းတွေမှာသွားနေတဲ့အင်ရတဲ့နော်တပိုးနဲ့အင်ရတဲ့ဆောက်ပွေးတဲ့နေရာမှာသွားနေကြတဲ့လူတွေတချို့မှာခဏတာလေးပဲသွားပြီးတော့နေပြီးတော့အပြင်ကိုထွက်ကုန်တယ်။အဲ့ဒါကိုကြည်ချင်းအဖြစ်ကတော်တော်လေးဟိုအဖြစ်ပြီးတော့စိတ်ချယုံကြည်လောက်တဲ့အခြေအနေမျိုးမရောက်နိုင်သေးဘူး။နောက်ရင်းနေလက်ရှိပြည်တွင်းမှာရှိတဲ့တချို့နေရာတွေမှာနောက်တော့တိုင်းသားနေပြီးဟိုမြောက်ပိုင်းကနေတော့အနောက်ဘက်အထိကရင်းနေလက်ရှိကစစ်ဖြစ်နေတော့ဝင်။ဒါကြောင့်လူထုတွေကဒါကိုယုံကြည်နိုင်တော့တဲ့အနေထားမဟုတ်ဘူးလို့သူတို့ယုံကြည်လို့ယင်းနေလက်ရှိဒီတဲမှာပဲရှိနေတယ်။သူတို့ပြန်ခဲ့လို့ရှိရင် KRC ရဲ့မူရကတော့ပြည်ရင်းတနင်္ဂနွေလို့ပြည်ရင်းညညာရပြီလို့အားလုံးကသတ်မှတ်ပြီးတော့သတ်မှတ်တဲ့နေ့ကဒုက္ခတွေပြန်သွားဖို့တင့်တော်တဲ့နေ့ပဲသူတို့အဲလိုသတ်မှတ်တိုင်းမြန်မာနယ်စပ်မြောက်ရီဘက်ချမ်းမှာရှိနေတဲ့ 4K ကော်မျိုးကတော့အစိုးရနဲ့ KNU တို့အပြည့်ရဲ့လက်မှတ်ရေးထိုးပြီးတဲ့နောက်အကောင့်ထဲပေါ်တဲ့လုပ်ငန်းစဉ်တွေတဲကတခုပဲဖြစ်ပါတယ်။ပြန်လည်နေရာချထားရေးအစီအစဉ်အရပြည်တွင်းစစ်ပေးဆောင်ပြည်သူတွေထိုင်းနိုင်ငံဘက်ချမ်းမှာရှိတဲ့ဒုက္ခသည်စခန်းတွေကမိမိတို့ရဲ့သဘောဆန္ဒလျောက်နေရပြင်ကျင်တဲ့သူတွေရွှေပြောင်းအလုပ်သမားတွေနဲ့ KNU မိသားစုဝင်တွေအတွက်တည်ထားတဲ့မြို့လေးပဲဖြစ်ပါတယ်။ကျွန်တော်မြင်ရသလောက်ဆိုရင်တော့ဒါ resettled resettlement area ပေါ့နော်သူနေရပြန်နေတဲ့သူတွေနေလို့ရတဲ့နေရာပေါ့နော်ဆိုတော့သူကအဲ့ဒီနေရာမှာဘာတွေလောက်ထားလဲဆိုကျွန်တော်တို့တွေ့ရသလောက်ဆိုရင်တော့ဒီအိမ်ရှိမယ်နော်မြေခွက်ပေါ့နော်မြေခွက်လူနေလို့ရတဲ့အိမ်တစ်လုံးရှိမယ်မြေခွက်ရှိမယ်နောက်မြေခွက်လည်းလေးသေးသေးလေးပေါ့အိမ်ပတ်ပတ်လေးပေါ့နော်ဒါပေါင်ခတ်တာတွေကဒါပဲရှိရပေါ့ဆိုလို့ရှင်ကဒုက္ခတွေပြည်တွင်းပြန်လို့ရှိရင်အဲ့ဒီနေရာမှာဇောပြနေလို့ရတယ် and the rest ပေါ့ကျန်တဲ့ဟာတွေအားလုံးကတော့ဘာမှမရှိဘူးဆိုလိုချင်တာဟိုတခြားအထောက်ပံ့တဲ့ကိစ္စတွေပေါ်တော့ဆိုရသကိုယ်သဘောနဲ့ကိုယ်ပြန်တော့ကိုယ်ဆန္ဒနဲ့ပြန်တဲ့သူတွေပြန်နေတဲ့နေရာဖြစ်တဲ့ကြောင့်မလို့အထောက်ပံ့တော့ဘာမှမပေးထားတော့မတွေ့ဘူးပေါ့ကရင်မျိုးသားအစည်းအရုံး KNU အဖွဲ့ဟာ2018ခုနှစ်နိုဝင်ဘာလမှာတရင်ဝင်ဆွေးနွေးပွဲတွေကိုယာယီရက်ဆိုင်ခဲ့ပြီးတဲ့နောက်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေရပ်တန့်ခဲ့တာဖြစ်ပါတယ်အဲ့ဒီနောက်ပိုင်းတစ်ဆုနေတဲ့ငင်းချင်းလုပ်ငန်းစဉ်အကောင့်ထဲပုံမှုတွေရှေ့ဆက်နိုင်ဖို့အတွက်အစိုးရထံကိုအဆိုပြုချက်တွေတင်ပြခဲ့ပြီးတဲ့နောက်အလို့သဘောတွဲဆုံဆွေးနွေးမှုတွေနဲ့တွားနိုင်ခဲ့ပါတယ်ဒီလိုမျိုးအနေထားမှာဒုက္ခသည်တွေနေရပြန်နိုင်ရေးဆိုတာလုံးဝမဖြစ်နိုင်တဲ့အခြေအနေဖြစ်တယ်လို့ထောက်ပြထားကြပါတယ်တစ်ဆုမှုတွေများစွာရှိနေတဲ့အတွက်အစိုးရရော KNU ကပါဒုက္ခသည်တွေနေရပြန်ရေးဒီကနေ့အချိန်ထိ
မဆွေးနွေးနိုင်သေးဘူးလို့ဆိုကြပါတယ်ဒုက္ခတွေရင်းနဲ့ပတ်သက်လို့အဆိုးအစိန်ခေါ်မှုကပြောရမယ်ဆိုရင်ယင်းနေ့လက်ရှိအခြေအနေကကင်းအနူနဲ့ဆွေးရင်းဆွေးနွေးတဲ့နေရာမှာနိုင်ငံရေးအပိုင်းတက်ပြီးဆွေးနွေးနေတဲ့အပိုင်းမှာဒုက္ခတွေအရေးကိုတခါမှမပြောဆိုရဘူးတခြားအရေးပြောတာကိုတစ်ဆုံနေတဲ့အပိုင်းကတော့မှကြကြလာလာကကနာလာသူဘာမှဆွနေလိုက်ဘူးအဲ့ဒါကြောင့်နိုင်ငံဆွနေဘူးစပွဲဝိုင်းမှာပြောရမယ်ဆိုရင်မရောက်သေးဘူးအလားနဲ့နဲ့ကြာကြာဝေးမှာစိုးရတာ2019ကလာမယ်2018ကလာမယ်သူကျွန်တော်တစ်ခေါက်သွားမိဘူးတဲ့ပြည်သူကနေမိဘူးပဲဘောနော်ဒီပြည်နယ်ဆိုးရအောင်ဘောနော်ဒုက္ခသည်တွေပြန်ဖို့အတွက်ကျွန်တော်အဖွဲ့တည်းရအောင်ဘောနော်ဆိုမိဘူးတဲ့အဲ့ဒီမှာသူကပြောလို့ဆိုတော့အဆိုးရနေပါစီစီမှမရှိဘူးပြန်ချင်းညှိနှိုင်းချင်းတော့ KNU ဝိုင်းနဲ့ညှိနှိုင်းလို့ဟင်းနေကြပါရဲ့အဲ့လိုပုံစံမျိုးတော့အစဉ်စပေါ်မျိုးနဲ့သူတုတ်ပြန်ခဲ့တာလို့ရှိတယ်ဆိုလို့ချင်တာအဆွေရမှာရေရေရဘာအစီအစဉ်မှမရှိဘူးကျွန်တော်တို့တပတ်နေတဲ့အတွက် NCA စာချုပ်ရဲ့အခန်း3ပြစ်ခတ်တိုက်ခိုက်မှုရစရေးဆိုင်ရာကိစ္စရပ်များဆိုတဲ့ခေါင်းစဉ်အောက်မှာတော့စစ်ပွဲတွေကြောင့်နေရွှန့်ခွာနေရတဲ့ပြည်သူတွေပြည်လည်နေရာချထားရေးဆောင်ရွက်ဖို့ထည့်သွင်းထားပါတယ် NCA ကိုလက်မှတ်ရေးထိုးတဲ့နေ့ကစပြီး14ရက်အတွင်းတာဝန်ရှိသူတွေအကောင့်ထဲပို့ဖို့အတွက်တိကျတဲ့အချိန်စရားတွေသမတ်ရေးဆွဲဖို့ဆိုပြီးပါရှိတာပါဒီနေ့အချိန်ထိတော့အကောင့်ထဲမခွန်နိုင်သေးဘူးလို့ဆိုရမှာပါကျွန်တော်တို့ဒီချိန်လုံးလုံးဒီကံတုံးကတဲ့နေကျွန်တော်တို့ပထမဆုံးစတွေ့တဲ့ဖြစ်တဲ့ပြခရရှိရေးခိုင်မအောင်လုပ်တဲ့ပိုင်းမှာဆိုတော့ NC မှာအခန်းခွန်တစ်ခန်းရှိတဲ့နေရာမှာခန်းတိုင်းမျိုးရဲ့အကောင့်ထဲပေါ်မှုတွေမှာဆိုရဒီကဲကိုမလုပ်နိုင်တဲ့အခွင့်အရေးရှိတယ်ဘာဖြစ်ပြီးအခန်းသုံးတွေကျွန်တော်လက်မှတ်ရေးထိုးပြီး14ရက်အတွင်းမှာတစ်သက်တက်မှုတွေပြေးပြီးတော့ကျွန်တော်ဘလို့ရှေ့ဆက်ပြခရရှိခိုင်မလို့ရမယ်ဆိုတော့ပါတယ်ခုသုံးလို့ပြောတယ်အဲ့လိုဟာမျိုးတွေကဥပမာခန်း6လောက်မျိုးတွေတစ်ချက်မှကျွန်တော်စကားမပြောတာပြောချင်တာကကျွန်တော်တို့ MCA ထဲမှာလက်မှတ်ရေးထိုးထားတဲ့အခန်းတွေကအချက်ပြည့်ပြည့်ရှိတဲ့ဆိုတာဒီလိုအောင်တဲ့ပုံစံမျိုးချစ်ရရောက်အောင်ကပုံနိုင်ဖို့လိုအပ်ခြင်းလက်မှတ်တစ်ချက်ပြောတာအကြီးအချက်ကတော့ကျွန်တော်နိုင်ငံရေးရှင်ဒီဘုရားရှင်ကိုသွားတဲ့နေရာနောက်ထပ်ကျွန်တော်လက်လော့ကိုကျုံရတာဟောအဲ့ဒါကိုလည်းကျော်သွားမယ်လို့ပြောတာအစိုးရတက်မတော်နဲ့တိုင်းသားတော်လှန်ရေးအင်အားစုတွေကြား NCA စာချုပ်ပါစာသားတွေကိုအတိတ်ပဲဖွင့်ဆိုရမှာတူညီမှုမရှိတဲ့အတွက် NCA ကိုအကောင့်ထဲပေါ်တဲ့လုပ်ငန်းစဉ်တွေကပုံမှန်နောက်နေကြန့်ကြာနေရတာလို့လည်းအပြည့်ရအဖွဲ့တွေကပြောဆိုထားပါတယ်ကျွန်တော်တို့ MC စာချုပ်ကအမှန်ပြောရရင်ကဟိုဥစားကိုရှင်းရှင်းပြောရတော့က talk about talk ရှင်းဆက်စကားပြောနိုင်အောင်သဘောတူညီထားတဲ့စာချုပ်ဖြစ်တယ်။နိုင်ငံရေးကဏ္ဍမှာလည်းဆက်ပြီးဆွေးနွေးကြမယ်။ပြည်ထောင်စုရေးမှာလည်းဆက်ဆွေးနွေးကြမယ်ဆိုတော့ဆက်ပြီးဆွေးနွေးနိုင်ရတဲ့သဘောတူညီစာချုပ်ဖြစ်တယ်။ဒါပေမဲ့အဲ့ဒါကိုငြင်းချင်ရပြီလို့ပုံပြလို့မရဘူး။အကြောက်ဆက်ဆွေးနွေးဖို့အတွက်ကျွန်တော်ထပ်ပြီးတော့ဒီလိုဆွေးနွေးတင်ပါတယ်ဆိုတဲ့အခုဒုက္ခသည်တွေအတွက်အဓိကအဖြေဟာပြည်တွင်းငြိမ်းချမ်းရေးဖြစ်ပြီးပြည်တွင်းငြိမ်းချမ်းရေးအတွက်အဓိကအဖြေကတော့ဖရက်ပြည်ထောင်စုတည်ဆောက်နိုင်ရေးပဲဖြစ်ပါရဲ့ရှင်။